နေစဉ်မနဲ့ဒေသနာအစီအစဉ်ကနေကြိုဆိုပါရယ်ဒီကနေ့မနဲ့အားလုံးနဲ့ဝင်ငါခွန်အားပေးခြင်းနဲ့နှုတ်ဘက်တော်ခေါင်းစဉ်ကတော့လင်နဲ့မယာခွဲပြီးမှမနေပါနဲ့ဆိုတဲ့အလင်းပေးခြင်းပါတယ်နှုတ်ဘက်တော်အားဖြင့်အခြေပြုခြင်းတကြံအရင်ဖတ်ပါမယ်ရှင်မာကုခရစ်ဝင်အခန်းကြီး30အငယ်9ကနေ9ကိုကျွန်တော်ဖတ်ပါမယ်ထိုအကြောင်းကြောင့်ယောက်ျားဒီကိုမိဘကိုစွန့်၍ကိုခင်ပေါ်၌မိဝဲသည်ဖြစ်ထိုသူနှစ်ယောက်တို့ဒီတသားတကူတည်းဖြစ်ရလိမ့်မည်ထိုကြောင့်လင်မယားတို့ဒီနှစ်ဦးမဟုတ်တဦးတည်းဖြစ်ဖယားသခင်တွဲဖက်၍ထမ်းပိုးတင်တော်မူသောအရာကိုလူမခွဲမခွာစေနှင့်ဟုမိန့်တော်မူ၏ညီကိုမောင်မတို့ကျွန်တော်တို့ခရိယံယုံကြည်သူတွေထဲမှာအိမ်ထောင်ရေးဖောက်ပြန်စေတဲ့အကြောင်းရင်းကအများကြီးထဲမှာတခုပြောပါဆိုလို့ရှိရင်လင်နဲ့မယားခွဲနေလို့ဖြစ်ပါတယ်တမန်ကျမ်းစာထဲမှာလင်နဲ့မယားဟာနှစ်ဦးမဟုတ်တဦးတည်းဖြစ်ပြီးတော့မှဖယားသခင်တွဲဖက်၍ထမ်းပိုးတင်တဲ့အရာဖြစ်တဲ့အကြောင်းလူဖက်ကနေမခွဲမခွာစေနဲ့လို့ပြောထားတာဟာကျွန်တော်တို့အိမ်ထောင်မကွဲရဆိုတာတခုတည်းမဟုတ်ပါဘူး။များသောအားဖြင့်ဒီကျမ်းချက်ကိုကျွန်တော်တို့ကအဲ့လိုပဲခံယူတယ်။အိမ်ထောင်မကွဲရဘူး၊ခရိယံအိမ်ထောင်မကွဲရဘူး။မှန်ပါတယ်ခရိယံအိမ်ထောင်မကွဲရဘူး။ဒါပေမဲ့လင်နဲ့မယားခွဲပြီးမှမနေပါနဲ့ဆိုတဲ့အရာကိုလည်းကျွန်တော်တို့မေ့ထားလို့မရပါဘူး။မြောက်များစွာတော့အိမ်ထောင်ရေးပြဿနာဆရာတို့လာပြီးတော့မှဆရာကြီးဆုတောင်းပေးပါအောင်ဆရာကြီးဒီလိုဖြစ်တယ်ဆိုမှယင်လာဖွင့်တဲ့ဆုတောင်းချက်တွေတင်ပြတဲ့အများကြီးထဲမှာ90ရာခိုင်နှုန်းတော့အိမ်ထောင်ရေးပြဿနာဖောက်ပြန်မှုတွေကလင်နဲ့မယားခွဲနေလို့စဖြစ်လာတဲ့အရာတွေအများကြီးရှိပါဒါကြောင့်ဖယားသခင်တွဲဖက်၍ထမ်းပိုးတင်တော်မူတော့အရာကိုလူမခွဲမခွာစေနဲ့ဆိုတာကအိမ်ထောင်ရေးကွာရှင်းလို့မရဘူးဆိုတဲ့အရာတစ်ခုကိုပဲပြောနေတာမဟုတ်ပါဘူးခရိယံအိမ်ထောင်မှန်ရင်မိမနဲ့ယောက်ျားတယောက်တည်းနေရာမနေပါနဲ့ဆိုတဲ့အရာကိုလည်းတွန်းတင်နေတာဖြစ်ပါတယ်ရှင်းရှင်းပြောမယ်ဆိုရင်လင်နဲ့မယားခွဲပြီးမှမနေပါနဲ့လင်နဲ့မယားဆိုတာအမြဲတမ်းအတူတူနေဖို့ရန်အတွက်ပဲကျန်းစာကတွန်းတင်တယ်ခွဲပြီးမှနေလို့မရဘူးဘာလို့ခွဲမှနေလို့မရအောင်လဲသိလားအန်တရရှိလို့ဘာအန်တရရှိရလဲစာတန်ကလေယောက်ျားလေးဖက်မှာတခြားမိန်းကလေးတွေလို့မှလာမြူဆွဲနိုင်တယ်လို့မိန်းကလေးဖက်မှာလည်းတခြားယောက်ျားလေးတွေလို့မှလာမြူဆွဲနိုင်တယ်တခါတလေကိုအိမ်ထောင်ကြီးမဖောက်ပြင်ခြင်းပဲနဲ့ကိုယ့်ရဲ့ဇာတိပဂတိကိုအလိုလိုက်ပြီးတော့မှဝုံတိုင်းဆိုသလိုမာယွန်းသွားတဲ့အိမ်ထောင်ကြီးပြက်ဆဲသွားတဲ့အိမ်ထောင်ကြီးမကွဲမရကွဲသွားတဲ့အရာတွေအများကြီးကျွန်တော်တို့တွေ့နေရတယ်ကြားနေရတယ်မြင်နေရတယ်ဒါကြောင့်ဒီအရာကိုတေချာလေ့လာမယ်ဆိုရင်ဖျားစကားသခွန်းကိုကျွန်တော်တို့မေ့နေတယ်အဲ့ဒီဖျားစကားတခွန်းကပါလေလင်နဲ့မယားခွဲနေလို့ဖြစ်တယ်အခုနားထောင်နေတဲ့သူတွေအိမ်ထောင်ရေးရှိတဲ့သူတွေကျွန်တော်မေးချင်တယ်နော်အိမ်ထောင်ရှိတဲ့သူတွေကိုယောက်ျားနဲ့အဝေးတနေရာနေတဲ့သူရှိလားကိုမိန်းမနဲ့အဝေးတနေရာနေတဲ့သူရှိလားကျွန်တော်တမာချင်းစာရပြောပြရစီအန်တရရှိပါတယ်ကိုမိန်းမနဲ့ကြာကြာခွဲမနေပါနဲ့ကိုယောက်ျားနဲ့လည်းကြာကြာခွဲမနေပါနဲ့အဲ့လိုပြောလိုက်လို့တချို့ကဒီလိုပြောကောင်းပြောမယ်ဆရာကြီးကျွန်တော်တို့ကအဝေးတနေရာမှာစားဝတ်နေရအရာမတွားချင်ပဲနဲ့တွားနေရတာပါအဲ့လိုမျိုးဆိုရင်ဆုတောင်းပါအခုဒီတရားဒေသနာကိုသင်နားထောင်ရပြီဆိုရင်ဆုတောင်းပါကိုတော့ကျွန်တော်မိန်းမနဲ့ကျွန်မယောက်ျားနဲ့အတူတူနေပြီးတော့မှလောက်ကైစားတောင်းခွင့်ကိုပေးပါဆိုပြီးမှဆုတောင်းပါကြကြမခွဲနေပါနဲ့ကြကြခွဲနေလို့ရှိရင်နှစ်ယောက်လုံးကစာတန်ရဲ့ကြော့ခွင့်မိသွားနိုင်တယ်โอเคဘာလို့လို့ပြောလဲဆိုကျန်းချက်တစ်ချက်ဖတ်ပြမယ်နော်တစ်ကောခန်းကြီးခွန်ငယ်ငါးမှာဘလို့ဖော်ပြထားလဲဆိုတော့အချင်းချင်းခင်ပွန်းဖို့ကိုမပယ်မရှောင်ကြနဲ့ထို့တို့ဆိုတော့ဆုတောင်းခြင်းဖို့ကိုပြုရတော့အခွင့်ရှိစေခြင်းကသဘောတူ၍ခင်ပွန်းဖို့ကိုခဏမျှမရှောင်ရဟုမဆိုလို့ထို့တို့ရှောင်ရင်ကိုမချုပ်သီးနိုင်တော့အဖြစ်စာတန်ဒီအပြစ်သွေးဆောင်ရတော့အခွင့်မရှိစေခြင်းကနောက်တဖန်အတူနေကြတော့ရှင်ပေါ်လူကပြောတာရှင်းရှင်းလေးပဲတမာကျင်းစာထဲမှာဒီကျင်းချက်ကကျွန်တော်တို့ဘလို့တုံတင်နေလဲဆိုတော့လင်နဲ့မယားစာတန်ရဲ့ချုံတော်မှုကိုမခံချင်ရင်တဲ့အိမ်ထောင်ရေးပြဿနာမရှိချင်ရင်တဲ့မခွဲခွာပဲနေပါတဲ့အတူတူနေပါပြောတာကြာကြာခွဲခွာနေလို့ရှိရင်ယောက်ျားလေးဖက်မှာလည်းမြူဆွေမှုတွေရှိလာနိုင်တယ်မိန်းကလေးဖက်မှာလည်းမြူဆွေမှုတွေရှိလာနိုင်တယ်မိန်းမဖောက်ပြန်သွားရင်ရောယောက်ျားဖောက်ပြန်သွားရင်ရောဒီအိမ်ထောင်ရေးကကွဲဖို့ပဲများတယ်ဒါကြောင့်အိမ်ထောင်ကြီးမကွဲဘူးယင်ခရိယံအိမ်ထောင်တည်တန့်ခိုင်မြင်းဖို့ယင်မိမနဲ့ယောက်ျားအတူတူနေပါလို့ကျမ်းစာထဲမှာခဏခဏတုံတင်နေ။ဒါကိုကျွန်တော်တို့မေ့နေကြတယ်။ဒါကိုဒီကနေ့မြောက်များစွာတော့အမှုတော်ဆောင်နေလဲတုံတင်မှု
နဲကြတယ်တမချင်းဆောင်အဖြစ်ကျွန်တော်ဒီကနေ့အလင်းပေးချင်တာအဲ့ဒါပဲလင်းနဲ့မရကြကြခွဲမနေပါနဲ့ခွဲရင်လည်းခဏတပတ်နှစ်ပတ်ပေါ့နော်ပြီးရင်ပြန်လာအတူတူနေပါအတူတူမနေလို့ရှိရင်ကျွန်တော်တို့မိန်းကလေးဖက်မှာလည်းမျိုးဆွယ်မှုစာတန်ကြော့ခွင့်ရှိနိုင်တယ်လို့ယောက်ျားလေးဖက်မှာလည်းမျိုးဆွယ်မှုစာတန်ကြော့ခွင့်ရှိနိုင်တယ်မမချင်ပဲနဲ့မားသွားပြီးမှအိမ်ထောင်ကြီးပြိုကွဲတာတွေအများကြီးကျွန်တော်တို့တွေ့နေရတယ်မြင်နေရတယ်ကြားနေရတယ်။ဒါကြောင့်အိမ်ထောင်ကြီးပြည်တနာမရှိအောင်ကိုယောက်ျားကိုချစ်လားကိုမိန်းမကိုချစ်လားကိုဒီအိမ်ထောင်ကြီးကိုမကွဲစေချင်ဘူးဆိုရင်တားသမီးကိုမျက်နာထောက်တယ်တားသမီးကိုတနာတယ်ဆိုရင်အတူတူနေပါထပ်ပြောမယ်နော်အတူတူနေပါအတူတူမနေဘဲနဲ့လုံးဝလုံးဝမလုပ်ပါနဲ့တချို့ကိစ္စကြောင့်ခဏခွဲနေရတယ်ဆိုပေမဲ့လည်းအတူတူနေဖို့အမြန်လုပ်ပါအတူတူနေချင်းတို့မိမယူထားတာလေဘာလို့ကျွန်တော်တို့ကမိမယူမှခွဲနေရတာလဲမခွဲနေပါနဲ့ခွဲနေရင်ပြဿနာရှိနိုင်တယ်ပြဿနာရှိတဲ့အချိန်ကျမှကျွန်တော်တို့နောင်တရရင်မမီတော့ဘူးညီကိုမောင်မတို့အဲ့လိုပြောလိုက်လို့ဟိုပါလေအစာရှောင်ဆုတောင်းတဲ့ခါမှလည်းခွဲပါနဲ့အတူတူနေပါလို့မဆိုလို့ဘူးကျမ်းစာထဲမှာဖော်ပြထားတဲ့အေးဝင်ကလေးအမှုဖရာတရားအမှုအစာရှောင်ခြင်းအမှုဆုတောင်းခြင်းအမှုကြောင့်ခဏခွဲနေတယ်ဆိုရင်ရတယ်တဲ့ဒါပေမဲ့အေးဝင်ကလေးကိုဗန်းပြရင်မှကိုမိန်းမနဲ့အကြာကြီးမနေဘူးဆိုရင်လည်းပြဿနာရှိနိုင်တယ်။မြောက်များစွာတော့အမှုတော်ဆောင်တွေဒီအိမ်ထောင်ကြီးဖောက်ပြန်မှုမှကြာရှုံသွားတာအဲ့ဒါကြောင့်လည်းဖြစ်တယ်။ဘာကြောင့်လဲ။ကိုမိန်းမနဲ့အတူတူမနေဘဲနဲ့အပြင်မှာအေးဝင်ကလေးဗန်းပြရင်မှတယောက်ထဲလှုပ်ရှားတဲ့အခါမှာစာတန်ကအမျိုးသမီးတချို့ကိုစေလွတ်တဲ့အခါမှာကျွန်တော်တို့အဲ့မှာကြာရှုံသွားနိုင်တယ်။ဒါကြောင့်အမှုတော်ဆောင်ပဲဖြစ်ဖြစ်ယုံကြည်သူပဲဖြစ်ဖြစ်တာမန်ခရစ်ယာန်ပဲဖြစ်ဖြစ်လင်းနဲ့မရအတူတူနေပါ။အိမ်ထောင်ကြီးမပြိုကွဲခြင်းအတူတူနေပါ။โอเคအတူတူမနေနိုင်တဲ့မြောက်များစွာတော့အကြောင်းရင်းကြောင့်အတူတူမနေနိုင်ဘူးဆိုရင်လေဖရာသခင်စီမှာဆုတောင်းပါအတူတူနေနိုင်ဖို့ဆုတောင်းပါတချို့ကစားဖို့နေရေးကြောင့်စီးပွားရေးကြောင့်အလုပ်ငန်းကြောင့်ခွဲနေရတာလေမခွဲချင်ဘဲနဲ့ခွဲနေရတယ်ဒီလိုဆိုလို့ရှိရင်ဆုတောင်းပါဖရာသခင်လမ်းဖွင့်ပေးပါလို့ဆုတောင်းပါဒါမှတာလင်အိမ်ထောင်ရေးတည်မြဲမယ်ညီကိုမောင်မတို့အခုနားထောင်နေတဲ့အိမ်ထောင်မရှိတဲ့လူငယ်တွေလည်းကြိုတင်နားထောင်ထားအခုနားထောင်နေတဲ့မိဘလုပ်တဲ့သူတွေကလည်းကိုသားသမီးကိုခွဲပြီးမှမနေခိုင်းနဲ့အတူတူနေဖို့ပဲအားပေး။နောက်ပြီးတော့မှညီကိုမောင်မရှိတဲ့သူတွေလည်းကိုညီကိုမောင်မရဲ့အိမ်ထောင်တွေလည်းအဲ့လိုမျိုးခွဲခွာရင်မှနေဖို့အားမပေးနဲ့။အတူတူနေဖို့ပဲအားပေး။ခရိယံမန်ရင်ခရိယံအိမ်ထောင်ဆိုတာအတူတူနေရတယ်ဘာလို့လဲ။အိမ်ထောင်ရဲ့ပြဿနာရှိလာမှဆိုးလို့စာတန်ရဲ့ကြော့ကွင်းထဲမှာဝင်မိမှဆိုးလို့အတူတူနေရတာလေ။ဒါကြောင့်ဒီကနေ့မနေ့ခွာပေးချင်တာအလင်းပေးချင်တာဒီတခွန်းပဲ။လင်းနဲ့မရခွဲခွာမှမနေပါနဲ့လင်းနဲ့မရခွဲမှနေကျန်းစာရမမှန်ဘူးဖျားစကားအရာဆန့်ကျင်နေတယ်ဒီအရာကဖျားစကားကိုဆန့်ကျင်နေတာခွဲမှနေတဲ့သူတွေခွဲမှမနေနဲ့ခွဲမှနေတာကြာလာရင်ပြဿနာရှိလာနိုင်တယ်ဟိုဘက်မှာလည်းမြူဆွေချင်းရှိလာနိုင်တယ်ဒီဘက်မှာလည်းမြူဆွေချင်းရှိလာနိုင်တယ်အထူးတစ်ဖြစ်လူငယ်လင်မယားတွေလူငယ်လင်မယားတွေအသက်အရွယ်အိုလာလို့ခက်တာခွဲတယ်ဆိုရင်တော့မှတတိထားရမယ်အထူးတစ်ဖြစ်လူငယ်တွေခွဲမှနေတယ်ဆိုရင်ပို့ပြီးတော့မှကိလေသာညစ်ညူးခြင်းဆိုတဲ့စာတန်ရဲ့မျိုးဆွဲခြင်းကနှစ်ဖက်လုံးမှာရှိလာနိုင်တဲ့အတွက်ကြောင့်မကြရှုံးချင်ရင်အတူတူနေမှာအတူတူနေမှတာလင်အဲ့ဒီအရာကိုကာကွယ်နိုင်မယ်ဒါကအိမ်ထောင်ကြီးမှာရှိတင်ရှိထိုက်တဲ့စီးပဲဖယားသခင်တတ်မှတ်ပေးထားတဲ့လူမခွဲမခွာစေနဲ့ဆိုတာကအိမ်ထောင်ကြီးကွာရှင်းလို့မရဘူးဆိုတဲ့အရာတစ်ခုပဲပြောတာမဟုတ်ဘူးလူကတွားမှနင်းပတ်စံတွားရှာနင်းမိမောက်အိမ်မှာပဲနေခိုင်းအဲ့လိုမျိုးမလုံနဲ့ပြောတာတခြားလူကအထူးသဖြင့်ကျွန်တော်တို့လူကြီးမိပါတယ်နော်ကိုသားကိုမိမယူခိုင်းမှကိုသားကိုတခြားနေရာမှာတွားမှအလုတ်ရှာမှပတ်စံရှာခိုင်းမိမောက်တော့အိမ်မှာပဲထားခဲ့မလုတ်ပါနဲ့အဲ့လိုမလုတ်ကောင်းဘူးကျွန်တော်မိသားစုထားမှာလည်းကျွန်တော်အဲ့လိုပဲတုံတင်တယ်လို့ကိုယ်တိုင်လည်းအဲ့လိုကျင့်သုံးတယ်ဘာကြောင့်လဲတမာကျင်းစာအရာအိမ်ထောင်ရေးတည်မြဲဖို့ရန်အတွက်အတူတူနေဖို့လိုတယ်အေးသူပူသည်မတည်သည့်တိုင်အောင်အတူတူနေရတာလေကျမ်းစာမှာပြောတယ်ဖယားသခင်တွဲဖက်ထားတဲ့အတွက်လူမခွဲမခွာစေနဲ့ဆိုတာကတတိထားတော့ဒီကနေ့အတိကအလင်းပေးချင်တာအဲ့ဒါပဲလူမခွဲမခွာစေနဲ့ကိုယ်တဘောနဲ့ကိုယ်အိမ်ထောင်ကိုခွဲမှမနေပါနဲ့အတူတူနေပါအတူတူနေမှဒါလင်ယုံကြည်ခြင်းတည်မြဲမှဖြစ်တယ်လို့စာတန်ရဲ့လက်ကွက်ထဲလဲမကြောက်ပဲနဲ့တာယာပျော်ရွှင်နဲ့တန့်ရှင်းနဲ့ခရစ်ယာန်အိမ်ထောင်ဖြစ်မယ်ဆိုမှခွာပေးခြင်းနဲ့ okay เนาะညုံချုပ်ရအောင်ဒီကနေ့အတိကပြောသွားတာစကားတခွန်းပဲရှိတယ်ခရိယန်အိမ်ထောင်လင်းနဲ့မရခွဲပြီးမှမနေပါနဲ့အတူတူနေပါဘာလို့ခွဲမှမနေပါနဲ့လဲဆိုတာအိမ်ထောင်ရေးဖောက်ပြန်တဲ့အဲ့ဒီမြူဆွဲချင်းထဲမှာမကြောက်အောင်အတူတူနေပါလို့ခွာပေးခြင်းနဲ့အကယ်၍စီးပွားရေးကြောင့်တို့မို့အင်းဝင်ကလေးကြောင့်အစာရှောင်ချင်းကြောင့်ဆုတောင်းချင်းကြောင့်ခက်တာခွဲတယ်ဆိုရင်တော့မှခက်တာပဲဖြစ်ပါစေအမြန်ဆုံးအတူတူနေဖို့ကြိုးစားပါဆိုမှခွန်အားပေးနဲ့ဏိဂုံချုပ်ပါတယ်အတူတူကဆုတောင်းရအောင်
ကျေးဇူးတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနေ့မှလည်းခရီးရန်အိမ်ထောင်တာယာပျော်ရွှင်ဖို့ရန်အတွက်လင်းနဲ့မရခွဲခွာပြီးမှမနေရကြောင်းအတူတူနေရကြောင်းကျွန်တော်စံစာအဖြစ်နားလည်ခွင့်ရတယ်ကျေးဇူးတင်တဲ့ကိုတော့ကျွန်တော်တို့ခုနားထောင်သွားတဲ့သူတွေအိမ်ထောင်မရှိသေးတဲ့သူတွေလည်းအိမ်ထောင်ပြုတ်ဖို့ရန်အတွက်ကြိုတင်စီစဉ်ဖို့ရန်ဖျားစကားဖြစ်စေပါအိမ်ထောင်တယ်တွေလည်းကျွန်တော်ကျမတို့ကိုအတူတူနေဖို့ရန်အတွက်ကိုတော်ဖျားသခင်နေဆက်လက်လက်တွေ့ကျွန်တော်တို့ကိုလှုပ်ဆောင်နိုင်တဲ့ခွန်အားပေးပါစာတမနာရဲ့မြူဆွေချင်းကြော့ကွင်းကိုရှောင်ဖို့ရန်အတွက်ကိုတော်ဖရာကျွန်တော်တို့တာယာတဲ့ခရီးအိမ်ထောင်ထူထောင်ဖို့ရန်အတွက်လင်းနဲ့မရအတူတူနေနိုင်ဖို့ရန်ကိုတော်ဆက်လက်မဆပါမိပါလို့တဲ့သူတွေလည်းတာသမီတွေကိုအတူတူနေဖို့တွန်းအားပေးဖို့ရန်အတွက်ဖြစ်စီပါမိကြောင့်ဂျေဇုတော်ချီးမွမ်းတဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖဖရာအာမင်အရောက်ချင်းစီတိုင်းကိုဖရာသခင်ကောင်းချီးပေးပါစေ